အရန် prop ဖြစ်နော်ဘာလို့ဆိုအရန်ချစ်လက်ခံရတယ်ကိုလို့ချစ်နာလည်းလောက်ရတယ်ပေါ့အဲဒီပုံစံလေးပဲအခုလည်းအိမ်အောင်ကြပြီးသွားလို့လည်းအဲ့လိုအိမ်အောင်ရှင်မကြီးရဲ့လို့လည်းကောက်ကိုလည်းမခံစားရဘူးဘာလို့ဆိုအမေနဲ့ပဲတူတူနေရဆိုတော့အဆင်ပြေတယ်ဟုတ်တယ်အားလုံးချစ်ခံရကောင်းပါလိမ့်ကြည့်ကတော့ကွာပေါ့မိဘတော့မိဘပေါ့နော်မိဘတော့ဒါတော့မတူပေါ့အာကိုသမီးတွက်ဆိုရင်ဘလို့ချင်းနေမှာပဲဖြစ်ဖြစ်ရှိပေးမဲ့သူပဲလေအဲမျိုးသားလည်းချစ်ပါတယ်အမေလောက်နီးနီးကိုချစ်တယ်အဲသူကအဲ့လိုဂိုမျက်နှာလည်းအညုံမခံတော့ဂိုလို့ချင်းတဲ့ဟာမှသမီးကလည်းဘူးညင်းခံတာတခါမှရှိဘူးဝင်လိုက်လှုပ်လိုက်ဆိုရယူအဲမမကကြောင့်ကိုရောမမကကြောင့်နည်းနည်းတင်းကျက်တဲ့တယ်ပါတယ်အဲဒါပေမဲ့နည်းနည်းပေါ့နော်ညှိယူလာတာပေါ့နော်ဂရုရှင်ကရိုက်တဲ့ခါကျတော့အဲဂရုကျတော့အဲ့လိုနည်းနည်းအလုံးနဲ့အိမ်အလုံးနဲ့အိမ်ပေါ့နော်အဲ့လိုဖြတ်တန်းခဲ့ရတယ်ပြီးတော့အဲ့လိုညဘက်တငယ်ချင်းတွေကဘားထိုင်မဲ့ကလပ်သွားမဲ့ဆိုရင်တခါမှမရဘူးတဲ့ကောင်မလေးလိုတာပြောလို့ရတယ်ဆိုတော့အပေါင်းသင်းတိတ်မဆက်ဘူးပေါ့နော်အဲနည်းနည်းလေးအဲ့လိုအမေကိုဟိုသဘောကောင်းနေအချိန်ပေါ့သူသဘောကောင်းနေအချိန်ပေါ့အဲ့လိုနည်းနည်းလေးတော့ပြောပြရပေါ့မမဒီလိုလုပ်လို့မရဘူးဒီလိုလိုတော့သွားရမယ်ဘာညာနဲ့တဖြည်းနဲ့ပြောရင်အခုတော့အဲတရားရကန်တော့လွတ်လပ်ခွင့်ရပါတယ်အမျိုးသားရအောင်လို့နေမယ်အမပူတော့ကိုယ့်ကိုသူအရန်စွထားလိုက်ပြီသူအေးစစ်ဖြစ်သွားတယ်ကိုယ့်ကိုစိတ်မပူတော့အဲပူစရာရှိရင်မမနုပဲကျွန်တော်ရပါတော့မမနုနဲ့အငယ်ကောင်ပဲကျွန်တော်မယ်အဲဟုတ်စိတ်စိတ်စစလာပြီအမေးစရာအဲတောင်းလိုက်အဲလို့သူကအရင်ရအရင်ယူတဲ့သူပေးမယ်ဆိုပြီးသူပြောထားပြီးသားဆိုတော့ကိုယ်ကလည်းအဲ့ဟာမလို့တော့မဟုတ်ပါဘူးဒါပေမဲ့လည်းယူလိုက်တော့ဖြစ်သွားပါဘူးအဲ့သူကတော့ဘယ်လိုမျိုးဘာမှမပြောပါဘူးသူကလည်းခွင့်ယူပါတယ်ကြည့်ယူပဲကြည့်ပါဒါဆိုသူယူလဲသူရမှာပဲလေဟုတ်တယ်ဟုတ်တယ်ကိုရင်ရကိုယူလိုက်တော့အဲ့ယူခြင်းသေးဘူးအဓိကတော့နည်းနည်းနှစ်ယောက်သားကလည်းကလေးဆန်တာလည်းပါတယ်အဲ့တော့နည်းနည်းလိုးလိုးလက်လက်လည်းနေခြင်းသေးရအာတာသမီးအဲ့လိုကြီးချက်ချင်းယူလိုက်ရင်နှစ်ယောက်လုံးကဟိုဘယ်လိုပြောမလွတ်လပ်တော့ဘူးလို့ခံစားရမှာဆိုတော့ဟုတ်ငယ်လည်းငယ်သေးကြတော့လေOf life.